အခုသင်မဲ့သင်ခန်းစာကတော့ brush tool ကိုအသုံးပြုပြီးတော့ make up လိမ့်ချဲ့တဲ့သင်ခန်းစာဖြစ်ပါတယ်ဒီသင်ခန်းစာကိုသင်ဖို့အတွက်အရင်ဦးဆုံး CD ချက်ထဲမှာရှိနေတဲ့ brush sample တွေကို Photoshop ထဲကိုထည့်ပေးထားရမှာဖြစ်ပါတယ်ပထမဦးဆုံး CD ချက်ကိုဖွင့်ပါမယ် Photoshop ကိုပိတ်ထားပေးရမှာဖြစ်ပါတယ် Start Computer ကိုနှိပ်ပါ CD ခန်းကိုရွေးပေးပါ Flash in folder လေးကိုဖွင့်ပေးပါ brush sample ဆိုတဲ့ folder လေးကိုဖွင့်ပေးပါ brush sample folder ထဲမှာရှိနေတဲ့ brush sample နှစ်ခုကို select လုပ်ပြီးတော့ copy ကူးပေးထားပါ mouse ကနေပြီးတော့ right click copy ကိုနှိပ်မယ်ဆိုလည်းရပါတယ် keyboard မှာရှိနေတဲ့ Ctrl C ကိုနှိပ်မယ်ဆိုရင်လည်းရပါတယ်မိမိရဲ့set ထဲကိုသွင်းမှာဖြစ်တဲ့အတွက်ကြောင့်မလို့ C ကိုနှိပ်ပေးပါ program file Adobe Photoshop CF5 folder ကိုဖွင့်ပါမယ် Present folder ကိုဖွင့်ပါ brush folder ကိုထပ်ပြီးတော့ဖွင့်ပါ brush folder ထဲကိုရောက်သွားပြီဆိုရင်တော့ mouse ကနေပြီးတော့ right click နှိပ်ပြီးတော့ paste ကိုနှိပ်မှာဖြစ်ပါတယ် keyboard မှာရှိနေတဲ့ Ctrl V ကိုနှိပ်မယ်ဆိုရင်လည်းရပါတယ်တကယ်လို့ဒီတခြားနေရာတွေမှာသွားပြီးနှိပ်မိမယ်ဆိုရင်တော့ paste ကပေါ်မှာမဟုတ်ပါဘူးဒီအဖြူသားနေရာလေးမှာ right click နှိပ်ပြီးတော့ paste ကိုနှိပ်ပေးပါဒီ CD ထဲမှာရှိနေတဲ့ brush တွေကိုဒီ Photoshop ရဲ့ present အောက်ထဲမှာရှိနေတဲ့ brush folder ထဲကိုလာထည့်ပေးမှသာအခုသင်မဲ့သင်ခန်းစာကိုပြုလုပ်လို့ရမှာဖြစ်ပါတယ်ဒါဆိုရင်တော့ Photoshop ကိုပြန်ဖွင့်လို့ရပါပြီ